ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါပြင်လို့အက်ဒမင်တမီးရေဟုတ်ကဲ့ဆရာကြီးဒီမေးခွန်းလေးတွေရတော့ပေါ့နော်ဆရာကြီးတိုင်းရင်စေးနဲ့ပတ်သက်တဲ့ဟာလေးတွေပေါ့နော်ဟိုလူကလာမေးဒီလူကလာမေးပေါ့ဆရာကြီးဟုတ်တယ်အဲရွက်တွေနဲ့ပတ်သက်တာနောက်ကတိုင်းရင်စေးတွေပေါ့နော်ဆရာတို့ဘာလို့ဆိုတော့စောင်းတွေတွေကတိုင်းရင်စေးလို့ဟာအမိခန္ဓာကိုကအရွက်အပွင့်အသီးအခောက်အမြစ်မြေပြဇာ၅ပါးကိုစေးဖို့လာစစ်စစ်မှာတိုင်ရင်စီလေဟာဟာနော်တခြားဆိုလို့ရှိရင်တော့ဓာတုပစ္စည်းကြီးရောမယ်ဆိုပါတဲ့ပစ္စည်းကြီးပေါ့နော်ဓာတုအခေါ်တခွက်ကန်ဆန်တို့ပိုတက်ဆန်တို့ဆိုဒီယမ်တို့မဂနီဆန်တို့ကောပါတို့စားတဲ့အဲ့ဒါဟာတွေနဲ့ကြာရင်တော့ဒါတိုင်ရင်စီလို့အပြည့်ပြောလို့မရတော့ဘူးတိုင်ရင်ဆရာကတိုင်ရင်စင်းနေတဲ့ဖော်ရင်တော့မှတတ္တိရတော့အော်ဂင်းနဲ့မဟုတ်တော့ဘူးဟုတ်ကဲ့ဆရာကျောင်းမလို့တိုင်ရင်စီလို့ပြောလိုက်လို့ရှိရင်အဒီအပွင့်အရွက်အခောက်ဆိုတော့သူမေးမဲ့သူမေးခြင်းနဲ့ဆိုတော့အဒီအပွင့်အရွက်အခောက်ကတော့တည်တင်းနေဟာဆရာလည်းတည်တင်းနေကြံတဲ့မျိုးကြောင့်မှချက်မဲ့ပြုံးမဲ့လူလည်းတည်တင်းနေတည်တင်းနေဟုတ်ကဲ့ဈေးချောင်းဆွဲပြီးဈေးဝယ်မဲ့လူကတော့ပို့ပြီးတော့အခရာကြပါတယ်နော်ဟုတ်ကဲ့ဆရာကြီးပထမဆုံးတစ်ယောက်ကတော့တရုတ်စကားပွင့်ရတဲ့အပူလားအေးလားတဲ့ဟုတ်တယ်သမီးတရုတ်စကားပွင့်ရတတိယလေဟာအစီတော့ရှိတယ်အပေးရဟင်အတိလည်းရှိတယ်အပင်ကခူးရင်တော့အပူဟာအပင်ကခူးရင်ခူးလိုက်တဲ့အစည်းကြီးတပါလာတာဟာလောင်ကိုလောင်တာဟာအပင်ကမခူးနဲ့ဟာတော်သူအချိန်ကြာလို့ကြွေကြတာကြတော့အစည်းမရှိတော့ဘူးဟာကြောင့်မလို့ပြူစကားဟာအပင်အောက်မှာတန်းတန်းလေးလှဲထားပြီးတော့လေဟာဖြစ်နိုင်ရင်သတင်းစာလေးတော့ခင်းတာဟာအဲ့ပေါ်အပီတီမရှိဘူးအဲ့ဒီပေါ်ကြွေကြတယ်ဟာမနေ့ကျတော့အသားလေးသွားပြီးကောက်သိမ်းတာလေဟာအဲ့ဒါလေးကိုမလုံလောက်သေးဘူးဆိုရင်နေရီထဲမှာလှန်တာဟာလှမ်းထားပြီးတော့ဘူးလေးထဲမှာထည့်သွင်းနှစ်ပေါက်သုံးလို့ရတယ်ဟာဘယ်လိုသုံးညင်တယ်လဲဟာရင်းနှီးချမ်းထဲမှာတစ်ဖက်ချောက်လိုခတ်သုံးမလားဟာဟင်းကျိုလေးချက်မဲ့အသားနဲ့သူ့ထည့်ပြီးတော့ဟင်းကျိုလေးတွေစားမလားဟာဒါမှမဟုတ်ရင်ပြုတ်လိုက်ပြီးတော့တုတ်စားမလားဟုတ်ကဲ့တိတ်ကောင်းတယ်သူမိအိမ်မှာစောင့်ထားတင်တယ်ဟုတ်ကဲ့ဟုတ်ကဲ့နောက်ဖြစ်နိုင်ရင်ချိုးအေးလားဆရာအရသာချိုးအေးလားချိုးအေးသူမိဟာချိုးအေးနောက်တော့ခုနပြောတဲ့ဟိုဝင်ဖြစ်တဲ့ချိန်မှာဆိုတော့သူကပူတယ်ဟာအဆူမှာဆိုရင်ပူတယ်ဟာ6သားလို့ရှိရင်တော့ဝါရောပါလာတယ်လေဟာကျောင်းဆရာဟိုဆိုအကြံအောင်ပေးမိတယ်နော်ဟာဆရာတို့တင်နှံပြတဲ့ကွန်မြူနတီတစ်ခုဆိုရင်အဲ့လိုပြောလိုက်တော့ကြောင့်မလို့သူအဲ့ဒီကမန်နေဂျာတမိတယောက်ကလေတခါတည်းသူစကားတွေကိုအနီရောအဖြူရောဟာဟာသူတို့ရဲ့ရှေ့ရုံးရှေ့ကကံပတ်ပတ်လည်းမစိုက်တာစိုက်တာဟာစိုက်တာနော်မင်းကြီးနောက်တစ်နှစ်ကြော်ကြော်ဆိုလို့ရှိရင်အဲ့ရဲ့တအားကြီးတုံးပါပြီတုံးလို့ရသွားပြီဟာသူတို့ဆုထားတယ်အချောက်ခံထားတဲ့နေရီထဲမှာဆရာရှိတဲ့တချို့ဆရာလှန်တောင်းရင်ပို့ပါတယ်ဟာဟာကျွန်တော်တို့ဒါတုံးတက်လို့ရှိရင်စီးပေါ့နော်ဟုတ်ကဲ့ဆရာကြီးအိနောက်ဖေးဈေးဆိုင်တယ်ဆိုရင်အဲ့ဒါပြောတာပဲဟာအိနောက်ဖေးမှာစီးပင်စိုက်တတ်ဖို့တိတ်လို့လေကိုချောင်းဝင်တဲ့မှာနေရာလူလေးရှိလို့တပင်းနှစ်ပင်လောက်စိုက်တယ်တုံးစံဟုတ်ကဲ့ဆရာကြီးတုံးစံနော်ဟာကျွန်တော်တို့ရှေးမြန်မာလူမျိုးတွေမှာကိုအိမ်ထဲမှာအလဟတအမှိုက်ရှုံမဲ့ပင်တဲ့အဲ့လိုစေဘဝင်အပင်နေအိမ်ကောင်းရဲ့မှာမဲဇလီပင်ဟာမဲဇလီပင်အိမ်တော်ဖေးမှာခွေတော်ရဲ့ခွေတော်ရဲ့ဟာနော်အိမ်ရှိမှာဒီစုံဆိုဆင်းလေးထိုးပြီးတော့ဟာဆင်းလေးနေနေနဲ့ရုံးမလီသီးတော့ဘူးအကုန်ကုန်မဲ့သူဖယောင်းသီးတော့ဒါအခုကြတော့လူတွေကအဲ့လိုမဟုတ်နဲ့ဈေးမှာလွယ်လွယ်ဝယ်လို့ရတော့ဟာဝယ်စားကြတာပေါ့မြေဟုတ်ကဲ့ဆရာဝယ်စားတဲ့စိုက်တာအကွာကြီးกว่าတယ်ဟာဝယ်တာရောင်တန်းဖြစ်တဲ့အပြင်ကိုပိုးသက်စီပေါင်းသက်စီမြေဩဇာပါလားဟာဟိုကတဘာဝအဲ့ဒီမှာတိတ်กว่าသွားတယ်တိတ်กว่าပါဟာကြောင့်အသီးနှံစားရင်းနဲ့လူတွေဟာကြားမပြီးအသက်ရှည်ကြတာနဲ့အသီးနှံစားလျက်သားနဲ့ကိုမကြားမတာအသိတိတာပါတယ်လို့ပြောချင်ပါတယ်နော်နောက်တစ်ယောက်ကဆရာကြီး तू ကအမေရိကန်မှာနေတာဆရာကြီးဟုတ်ပြီတရွဲ့ရွဲ့တွေတဲ့သူတို့ရှိမှရောင်းနေတယ်တဲ့ဟုတ်ပါဘူး200 gram လား 300 gram လားအဲ့ဒါ15 dollar ပေါ့နော်အဲ့တော့ဒီတရွဲ့ရွဲ့ကိုရောတဲ့ဒီဟာဟိုအပူလားအေးလားအဖန်ဟိုပါပေါ့နော်သူကအဲ့ဒါတရွဲ့ရွဲ့ကတတိယတော့သူမိဟာအရွဲ့နုလေဟာတော့တရွဲ့ရွဲ့ဟာမြည်သည့်တရွဲ့ပင်မဲ့ဖြစ်ဖြစ်နုချိန်မှာသူကအဖန်ဟာအဖန်တက်ဆိုတာအပူအေးကောက်လို့ရှိရင်မျှကြည်ရှိတယ်မျှကြည်ရှိတယ်ကိုစားတဲ့ဘဝမူတည်တယ်ဟာအဲ့ဒါကိုတချို့ကြတော့ဒီတိုင်းကိုနုံနုံလှီပြီးတော့တုတ်စားတာရှိတယ်ဟာဆရာပြုတ်ထုတ်လိုက်တယ်ပြုတ်ထုတ်လိုက်ဟာပြုတ်ထုတ်လိုက်တော့အရေထဲမှာအဖန်နေလက်အပ်တဲ့အဖန်နေပါသွားပြီဟာကျန်တာကိုတုတ်စားမယ်တုတ်စားမယ်အသားတစ်ခုနဲ့ရောချက်စားမယ်ဆိုရင်အဲ့လိုစားတာစားတင်ပါလေဟ
။ဟာ။စားပါ။ဟာ။အပူလားအေးလားလို့မေးတဲ့ခါမှာအပူနဲ့တွဲရင်သူကအပူဖြစ်သွားတယ်။အပူဖြစ်တယ်။အေးနဲ့တွဲရင်အေးဖြစ်သွားတယ်။ဟာ။ကြားထဲမှာတချို့အစာတွေကအဲ့လိုမျှကြီးမှရက်တည်နေကြတယ်။ဟာ။မယုတ်သေးဆိုတော့ပူလားအေးလားမေးပူပေါ့။ရှင်းနေကြပဲနော်။ဟာ။နောက်တစ်ခုကဆရာကြီးဓဏီဖူးကြောက်ဆရာကြီး။ဟုတ်တယ်တည်တယ်။သုံးများတယ်ပေါ့နော်။ဟုတ်တယ်။အဲ့ဒါကတော့ကြာတော့အာဘောပေါ့နော်ဆရာကြီး။အဲ့ဒါတော့သမီးဟိုအာဘောဝါရုပ်လို့ပြောမှာ။ဟာ။ဘာလို့ဆိုတော့ထည်ရည်နဲ့ဓဏီရည်ဟာတတိအတူတူပဲ။ဟာ။တတိယဒါမဲ့ကွာတာကတော့ထမ်းမင်ကမြေကြီးကနေပြီး20 20ထဲမှာတက်ပြီးတော့အရေထွက်တာနော်ဟာတနည်းကတော့အပင်ကြီးထွက်တာနော်ဟာဒါဖြစ်ရင်တောက်တော့လေတနည်းကြီးနဲ့ထမ်းကြီးကအရသာချင်းတူတယ်ဟာမြန်မြန်တော့ရမူးတာလည်းတူတယ်တူတယ်ဟာတပါကွာလေလားအပင်နဲ့အပင်မြင့်တော့ဝါရောပူပြမယ်ဝါရောတက်ပူများတာပူလေဟာတီးတယ်ကွာလေသူကท่านเนี่ยต้วยลောင်းนี่ตีอ่ะเหรอต้วยลောင်းนี่ตีอ่ะฮะป่วนเนี่ยกว่าต้วยลောင်းนี่กว่าดินี่จะเราหมูอปออโบดสุบไล่สุบไล่ทูแท้ตาบ่ป่วนนะฮะเจ้ามนุคุณน่ะตูมีได้มั้ยกว่าทียีเนี่ยดินี่บู้จอกก็ดินี่บู้จอกก็มีได้สิเออด้วยดินี่บู้จอกดีเลยเว้ยคุณน่ะท่านที่อนุจอกดูเว้ยฮะต้มโลยาได้ฮะตะชั่วจ้ะรู้สิถ้าโหส่งท้ายปยุกตอกจ้ะฮะปยุกตอกจ้ะปยุกตอกจ้ะตัวแล้วไปจอกကတ်တော့တို့ပါပဲဟာဟာတောက်လို့ရပါတယ်စီးတို့ကြောက်ကတ်တို့လည်းကောင်းတယ်ဟာဟာနောက်တစ်ခါအာဘောတက်ဝါယောတက်နှစ်ခုပေါင်းတာဖြစ်တဲ့အတွက်ကြောင့်လည်းပဲလူအကျိုးပြုပါတယ်တောက်ပါအပူမဟုတ်ပါဘူးဟုတ်ကဲ့ဆရာကြီးနောက်တစ်ယောက်ကြတော့ဆရာကြီးရဲ့နန်းသက်ဖြူကတော့ဒါကတော့ဖြူတယ်ဆိုတော့သူကအပူတဲ့ကိုပေါ့နော်ပူလေပူတယ်လင်းနေပူတယ်လေဟာအဲ့တော့နသနီပေါ့နော်ဟုတ်ပြီနသနီကကြတော့ဘလို့တဲ့တာလဲတဲ့နသနီဟာသမီးတဲ့လားဆရာသူဓာတ်ကြိုက်ကွာလေအနီရောင်အနီရောင်ဟာအနီရောင်နော်ဟာဒါမဲ့ကရမက်လောက်လည်းမအေးဘူးဟာနသဖြူလည်းမပူဘူးမပူဘူးအော်နသနီကသုံးတဲ့သူလည်းနေတော့နေကြတယ်ဟာဘာဆိုလိမ့်တဲ့အခါမှာသူ့အယောင်ကတမျိုးဟာတချို့ဒီပူလေးလောက်လို့အလှလိမ့်ရင်လိမ့်ရင်လိမ့်နေမယ်ဟာနော်လိမ့်ထားရှင်လက်လိမ့်တာလည်းလက်ကကြည့်လို့မှမတင်တာဘူးဟာအဲ့တော့နသနီကအပူအေးမျှပါတယ်ဟာကိုသုံးတဲ့ပုံမှာမူတည်ပါတယ်ဟုတ်ကဲ့ဆရာနော်ကိုသုံးတဲ့အသုံးပုံမှာမူတည်ပြီးတော့သူကသုံးနိုင်ပါတယ်ဟုတ်ကဲ့ဆရာနောက်တစ်ယောက်ကမေးထားတာဆရာကြီးရဲ့ရန်စိန်ဆရာကြီးကကြောက်ကတ်မှလာမသိဘူးသူစောက်ထဲမှာဟုတ်တယ်ရေးထားတယ်ရန်စိန်လေးနဲ့အုံနုရေအုံနုရေအာအုံနုရေနဲ့ရန်စိန်လေးနဲ့တောက်ဆိုတော့သူကပမာဏလည်းသိကျင်တယ်ဒီရန်စိန်ဆိုတာပါလဲပေါ့နော်အဲ့ဒီဟာဟုတ်ပြီဟိုပရစင်းဆိုင်မှာဝယ်လို့ရတာပေါ့နော်ဆရာရပါတယ်ရန်စိန်ဝယ်လို့ရပါတယ်အော်အုံဒီတလုံးစာအရေးပေါ့ဟာအုံဒီတလုံးရဲ့အရေးတဲ့ကိုအဲ့ရန်စဲကမကြီးစီးတစီစာတော့ထည့်တော့လို့ရှင်အော်စီးအတွက်သိကောင်းတယ်သူဟာအဲ့ဒါဘယ်နှကြိမ်လောက်ပဲတောက်တယ်လားဆရာကြီးဘုတပတ်ကို3ကြိမ်လောက်တောက်ရင်လောက်တော့ပြီအော်တပတ်ကို3ကြိမ်လောက်တောက်ပျောက်ရင်ဆက်မတောက်နဲ့ပေါ့နော်ဆက်မတောက်နဲ့ပေါ့သူကများရင်အနေရရှိလားဆရာကြီးများရင်တော့ဘေးအရာမဆိုးဟာလွင်ရင်တန်ရင်စေးလွင်ရင်ဘေးဖြစ်လာပါသမီးကြောက်ကတ်သွားထိနိုင်တော့သိများလွင်ရင်ဟုတ်ကဲ့ဆရာကြီးဟာအဲ့ဆိုရင်တမယာသီးနဲ့ရှောက်သီးကြတော့ပူချင်တော့ပူချင်မယ်နော်ဆရာဒါမဲ့ကွာချင်းနဲ့ပါလေဟာကွာတယ်သူပူဆက်ချင်းပြင်တူပေမဲ့လို့တမယာသီးရဲ့တတ္တိကပြောင်ကျော်ပြောင်ကျော်ဟာတံပယိုသီးလိန်မော်သီးတံပယိုလားသူဟာတံပယိုနဲ့ရှောက်တံမျိုးနဲ့ရှောက်ကြတော့အတွတ်အထွတ်တွေပါတယ်ပါတယ်ဟာပါတော့ပြောင်ကျော်နဲ့အတွတ်အထွတ်တွေပါကွာလို့ဆိုအတွတ်အထွတ်တွေပါတာအာဂါဒအာဂါဒဟာအာဂါဒအာဂါဒဆက်တကယ်ပြောလို့ရှိရင်တော့ဆရာတို့စေပညာအရဆိုရင်ဆရာတို့အာဂါဒမျိုးစုံရှောက်ခိုင်းတာဟာမျက်စိအာဂါဒအယောင်ဆုံးအယောင်ဆုံးနားအာဂါဒအတန်ဆူဆူရှာရှာဟာနောက်နှာခေါင်းအာဂါဒအနံ့ဆူဟာရှာအာဂါဒဒါအေးရှောက်ရှောက်သေးပါဆရာဟာအာဂါဒအုပ်စုထဲမှာပါပါတယ်သမီးဟာဒါကြောင့်မလို့စားခြင်းရင်ပြင်ရမယ်ဟာပြုတ်ခြင်းပြုတ်အပြုတ်ချင်ပေါ့ပေါ့ဟာမပေါင်းရင်နှက်နှက်ဟာအဲ့လိုပြင်ပြီးစားလိုက်ရင်တော့စားလို့ရပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ရှင်အားလုံးအစာဝအနာကင်ဖရာရှင်ကြပါစေကြီးဗျာဟုတ်ကဲ့ပါဆရာကြီးတင်ပါတယ်